မြန်မာနဝချန်နယ်ကိုအစစ်တဆိုင်အားပေးနာဆင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမိယဇလားကောင်းလေးတွေကိုနေ့စဉ်ရွေးချယ်တိဆက်ပေးနေပါတယ်။ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလားလေးကတော့စာရေးဆရာမောက်တင်ဆက်ရေးသားထားတဲ့ဥဖုံးဝင်နဲ့ကတိုင်းဇလားလေးကိုပရိသတ်ကြားနားဆင်ရမှာဖြစ်ပါတယ်။တရိတ်တိတ်ခတ်တွေနဲ့မျက်ပေရှူတွေလှုပ်ရှားနေတဲ့နေရာမှာမောက်ဖိုးဝင်တင်မလူခွေထိုင်နေခဲ့တယ်။အဲ့နောက်လေတိုက်လို့မြက်ပေအဖျားလေးတွေလှုပ်ရှားနေတာကိုစူးစိုက်ကြည့်ပြီးလေလေလို့မှတ်နေတယ်။အဲ့ဒါတော့လေကတိုင်းဒါမှမဟုတ်ဝါရော့ကတိုင်းရှုနေပဲဖြစ်ပါတယ်။မောင်ဖိုးဝေဟာဆရာတော်ပေးတဲ့နီးတိုင်းသူ့ရဲ့အရှိမရှိနေတဲ့မြက်ပေလေးတွေလေတိုက်ပြီးရင်းနှဲနေတာကိုကြည့်လို့လေလေလို့မှတ်နေရကလာပေါင်းအတော်ကြာခဲ့ပါပြီ။တမာရီကောင်းလာတဲ့မောင်ဖိုးဝေဟာပြောစရာမရှိအောင်တိုးတက်လာခဲ့ပြီ။လေလေလို့မှတ်ရတဲ့ကတိုင်းရဲ့အစွမ်းကစိတ်ဆွဲအိမ်ကိုအကောင်းဆုံးအထောက်အကူပြုလိုက်တယ်။သူဟာဝါရော့ကတိုင်းလို့ခေါ်တဲ့လေကတိုင်းကိုနှစ်လကျော်များကောင်းမွန်စွာရှုမှတ်ပြီးလို့ခဏနားနေတဲ့အချိန်ဆရာတော်ကသူ့ရဲ့အရှိစီကိုရောက်လာလိုက်တယ်။အဲ့နောက်ဆရာတော်ကမောက်ဖိုးဝေကိုချစ်ပြီးမိန့်တော်မူတယ်။ဒါကလေးဝါရော့ကတိုင်းပြည့်စုံရင်ပထဝီကတိုင်းမြေကတိုင်းချစ်ကြမှာ။မမဖျားနီးပေးတော်မူပါ။အခုဒါကလေးကဝါရော့ကတိုင်းချစ်ကြံပြီးပြီဆိုတော့အခုနောက်ထပ်ပထဝီကတိုင်းမြေကတိုင်းချစ်ချင်ရလိမ့်မယ်။တင်ပါဗျာ။တပည့်တော်စူးစမ်းပါမယ်။အခုဝါရော့ကတိုင်းချစ်ပြီပြီဆိုတော့တကားလေးရဲ့စိတ်ထဲဘလို့နေလဲရှောက်တင်ပါအောင်။တပည့်တော်ရဲ့စိတ်ကတည်ငြိမ်နေပြီးတော့တန်အောက်ကိုရောက်ချင်လို့စိတ်ညှို့လိုက်တာ။တန်အောက်ကိုတပည့်တော်ရဲ့ခန္ဓာကိုယ်ကလေးရဲ့အလင်လို့ရောက်ရှိသွားပါတယ်ဗျာ။တကားလေးရဲ့ဆရဏအားအတော့အားကောင်းတာပဲ။ဖုန်ကြီးတို့များအခုကတိုင်းကြည့်စီကိုဧည့်တော်ကြောင့်ကြည့်ရတယ်ကွပါရမီအားနည်းလို့ထင်ပါရဲ့လူချင်းနာမပြည့်နိုင်သေးဘူးတကလေးဆရာတော်ကသူ့ရဲ့အကျင့်တရားကိုအာမရတဲ့ဟန်နဲ့မိတ်ဆိုလေတယ်ဒီအခါမှာမောက်ဖိုးဝေကဆရာတော်ကိုလက်အုပ်ချပြီးနေနေရတယ်အဲနောက်မှာတော့ဆရာတော်ကတပြည့်တစ်ချက်ချပြီးတော့ကဲကဲတကလေးကျန်နာရီကိုခေါင်းထဲထည့်မိနဲ့အခုပထဝီကတိုင်းရှုပြီးတော့ဖုန်ကြီးကတကလေးရဲ့အကြောင်းထဲမှာပထဝီကတိုင်းချက်ကိုထားခဲ့တယ်သွားယူပြီးတော့တင်းတင်းတဲ့နေရာမှာကြည့်ချက်ပါကတိုင်းဆယ်မျိုးရှိတယ်အဲ့ဒီကပထဝီကတိုင်းဝါရော့ကတိုင်းနဲ့တိတ်သောကတိုင်းသာကြည့်ချက်ပါတကားလေးကတမားရီကောင်းစွာတည်ထားတဲ့သူဆိုတော့မခက်ခဲပါဘူးဒါပေမဲ့မတူတဲ့သဘောတရားတွေကိုတော့သိနိုင်အောင်လို့စူးစမ်းပြီးကြည့်ချက်ပါမမဖျားတပည့်တော်စူးစမ်းပါမယ်ဖျားတာဓုတာဓုတာဓုဆရာတော်ဟာမောက်ဖိုးဝေဥကြကြော့ပြီးတဲ့အခါမှာတာရုခေါ်ပြီးစုပေးလို့တရားကြည့်ချက်ရဲကြွားချီသွားခဲ့ပါတော့တယ်။မောက်ဖိုးဝေလည်းဝါရော့ကတိုင်ရှုနေရကနေထပြီးဆရာတော်ပေးထားတဲ့ပထဝီကတိုင်ချက်ကိုယူဖို့သူ့ရဲ့ကျောင်းဆောင်စီကိုထောက်ခွာသွားလိမ့်တယ်။မောက်ဖိုးဝေဟာတထွားခတ်မြင်းဒီနှုံးစိစိနဲ့ပြုတ်လုထားတဲ့ပထဝီကတိုင်ချက်ကိုယူလိုက်တယ်။အဲဒီနောက်မှာတော့သူကပထဝီကတိုင်ချက်ကိုတက်ပေကျုံးမိတပင်ရဲ့ပေစီမှာကပ်ပြီးသူကလည်းအဲ့ဒီအပင်နဲ့လက်တလန်လောက်မှာထိုင်လို့မြေနောကတိုင်းချက်ကိုကြည့်ပြီးမြေမြေဆိုပြီးတော့တနည်းပထဝီကတိနာကိုစိတ်ထဲမှာမှတ်ရှုနေတယ်။မောက်ဖိုးဝေဟာမြေကတိုင်းအောင်နားရီပိုင်းပြရှုနေတဲ့ချိန်သူ့ရဲ့မျက်လုံးထဲမှာမဟာပထဝီမြေကြီးတွေကိုနေရာအနှံ့တွေ့လာရတယ်။တချို့သောမြေကြီးတွေကလှိုင်းတဘိုးတွေလိုတွတ်လိမ့်ပြီးနမိတ်တွေကိုစတင်တင့်မြင်လာခဲ့တယ်။အဲဒီနောက်မှာတော့မောက်ဖိုးဝေဟာမြေကတိုင်းရဲ့နမိတ်တွေဟာကြည်ကြံခဲ့မှုတဲ့တမတ်ထောက်တွေရဲ့အထောက်ကူကြောင့်များစွာသောနမိတ်တို့ကိုရရှိပြီးလေမြန်စွာနဲ့မြေကတိုင်းဇံကိုရရှိလာခဲ့တယ်။အဲနောက်မြေကတိုင်းကိုဆယ်ရဲမြကြည့်မိတဲ့အချိန်မှာတော့ဆရာတော်ကသူ့ရဲ့မြေကတိုင်းကြည့်ရနေရာစီကိုကြွချီလာပြန်တယ်။အဲနောက်တမလီခွေထိုင်နေတဲ့မောက်ဖိုးဝေကိုဆရာတော်ဟာမတည့်ရတော်မူလို့မိတ်ဆိုလိုက်တယ်။ဒကာလေးဖိုးဝေပထဝီကတိုင်းကဒကာလေးအတွက်ပြည့်စုံပြီထင်တယ်။တပည့်တော်လည်းတက်အံ့မပြောနိုင်သေးပါဘူးဗျာ။ညာစွာသောနမိတ်နဲ့ဇံတွေတော့ပေါ်လာပါလေ။တမတ်ထားကြည့်ကြံတာအထက်လျောက်အောင်မြင်ထားသူအဖို့အတွက်ကကတိုင်းကြည့်စင်နေရမြန်ပါပေါ့ကဲလျှောက်တယ်မအောင်ကွဘလုံးနမိတ်တွေပေါ်တယ်ဆိုတာမမတပည့်တော်မြင်းဒီနှုံးမြင်စေကတိုင်းချက်ကိုမြေမြေလုံးမှတ်နေတဲ့အချိန်မှာတပည့်တော်ကဒုတွေကြီးမားတဲ့မြေဒုတွေကိုမြင်လာရပါတယ်ဖျာနောက်ပြီးလှိုင်းတဘိုးလိုလိတ်တက်နေတဲ့မြေဆိုင်တွေကိုလည်းမြင်လာရပါတယ်ဖျာကဲအဲ့ဒါဆိုရင်ဒီကလေးကနောက်ဆုံးတေသောကတိုင်းအရက်ခေါ်မိကတိုင်းကိုဆက်မှတ်ပါကတိုင်းက10ပါးရှိတယ်။ဒါပေမဲ့ဒကာလေးအတွက်အခု3ပါးပဲလုံလောက်ပါပြီ။တင်ပါဗျာ။မိကတိုင်းဆိုတာ
mi dao da ma mo ho mi ji ge o a shi ma sa go da ma mo ho ta cha a ka ye de ku ku ne mi dao ko mye na ao a pao phao pi lo ka tha a be pi lo ma a ri mi dao ko ji ba ji bi sait the ma mi mi lo mat pi lo mi dao ka kaung ma de a ka ma ya lo ngo le phie nyi soa lai pi pai ba de ka le ma ma pya de pe ro che chan ma me a ai na ma ro ma pho wi ya sia ro ko u cha shi kho lai de ma pho wi shi kho u cha pi de a kaเสียรัวมองผู้เวก็สุบไปพี่รอตุเตยเจเนี่ยเนี่ยสิโอเปลี่ยนจั๊วฉี่ตัวมาเหรอเลยมีกระต่ายก็เจ๊แจ๋มูนี้ไม่ใจเนี่ยล้วกั่วหน่อยเลยเต้าหลองนี่เนี่ยมีเต้าทํามาไม่เข้าเย็นๆนี่นี่เนี่ยมีจี้เขียวมีมีหลุจี้อ่ะจะဖြစ်ပါเลยมีโอจี้ได้คํามาถ้านี่เนี่ยเนี่ยเนี่ยอปูมหันน่ะเนี่ยเนี่ยมามีเต้าทํามาไม่เข้ามีจี้เขียวท่าเลยพี่รอมีเต้ามีเขียวยินนายองซะก็ทํามาไม่เข้าตะชาอากากวยตะคู่คู่อ่ะป๊อกๆไปชิ
တော့ပြီးတဲ့ကတိုင်းရှုနေတိုင်းကောင်းစွာမျက်ရှုနေတယ်။အဲ့ဒီလိုရှုမှတ်တဲ့အခါမှာမီးတောက်ကတောက်လောက်နေရာကနေငြိမ့်နေသလိုထင်လာတယ်။ပြီးတော့ပဝေးခြေတစ်ခုလုံးမှလည်းမီးတောက်တွေဖုံးနေသလိုတချို့တော့နမိတ်တွေထင်ရှားလာပြီးတော့ပထဝီကတိုင်းကနေဇန်အတိုင်းရရှိလေ။ဒီလိုနဲ့မောင်ဘိုးဝေက15ရက်မြောက်မီးကတိုင်းရှုပြီးနမိတ်နဲ့ဇန်တို့ရရှိလာခဲ့ပြီ။ဆရာတော်ဟာမောင်ဖိုးဝေစိုးပြစ်ပြီးနေတဲ့အချိန်မှာစူးစားဖို့စောင့်နေ။မောင်ဖိုးဝေအနာရောက်လာပြီးမိမစကားဆုတ်လိုက်တယ်။တကလေးတေဇောကတိုင်ရှုမှတ်တာဘယ်အတိုင်းသာထိအောင်မြင်ပြီးပြီလဲ။ဆရာတော်မေးတဲ့အခါမှာမောင်ဖိုးဝေကသူ့ကြုံတွေ့ခဲ့ရတဲ့နမိတ်နဲ့ဇန်တွေကိုပြောပြတော့ကတိုင်ကျင့်တာပြီးပြီတကလေး။နောက်နဲ့အနေငယ်ဆိုရင်စေတကူရမယ်ထင်ပါရဲ့။တင်ပါဗျာ။တပည့်တော်စူးစမ်းနေပါလေ။ကတိုင်ကအမှန်တော့ဆယ်ပါးရှိတယ်တခါလေးကျန်တဲ့ကတိုင်တွေကပထဝီကတိုင်အာဘောကတိုင်သေဇောကတိုင်ဝါယောကတိုင်နီလကတိုင်ပိတကတိုင်လောဟိတကတိုင်ဩဒတာကတိုင်နဲ့အာကာသကတိုင်ပြီးတော့အာလောကကတိုင်ဆိုပြီးရှိတယ်တခါလေးတပည့်တော်မှတ်သားထားပါမယ်ဗျာအဲဒီနောက်ဆရာတော်ကစုံဖုံးပေးနေတယ်အဲဒီချိန်သူတို့ရဲ့ကြောင်းတင်ငယ်ရှိရာတောင်မော့စီကိုလူနှစ်ယောက်ဟာကြောက်ရွံ့နေတဲ့ဟန်နဲ့တက်လာပြီးတော့ဆူဖုံပေးနေတဲ့ဆရာတော်ရဲ့မလက်မကမှထိုင်ပြီးလက်အုပ်ချလိုက်ကြတယ်။အရှင်ဖျားတပည့်တော်တို့ကိုကဲပါဦးဖျား။အရှင်ဖျားကလောကီကိစ္စတွေမှာဝင်မပါတော့ဘူးဆိုတာသိပေမဲ့ဆရာတော်ကဲပြီးမှရပါမှုလို့ပါ။ဆရာတော်ကဆူဖုံပေးနေတာကိုရက်ပြီးတော့ဖုံးကြီးကတော့လောကီကိစ္စတွေမှာဝင်မပါတော့ပါဘူး။ဒါပေမဲ့ဒကာကြီးတို့ကတောင်းတယ်။ဟောဒီကမောင်ကျောင်းသားလေးကိုခေါ်သွားခွင့်။လူကြီးနှစ်ယောက်လည်းမလမကမှာရှိနေတဲ့မောင်ဖိုးဝေကိုတေချာကြည့်လိုက်တယ်။သူတို့ရဲ့မျက်ဝန်းတွေမှာတော့လူပြိုပေါက်တောင်မဖြစ်သေးတဲ့ကလေးသာတောင်မောင်ဖိုးဝေကိုယုံကြည်ပုံမပေါ့ဘူး။ဆရာတော်ကလည်းအဲ့ဒီလူတစ်ယောက်ရဲ့စိတ်ကိုသိနေတဲ့လာမင်းတော်မူလေတယ်။ဒကာကြီးတို့ဘာမှတန်တရားမဖြစ်ကြတဲ့တော့ဒီဒကာလေးကဖုန်ကြီးစီမရောက်ခင်ကတည်းကဒကာလေးမောင်ဖိုးဝေကအထက်လန်းဆရာဖြစ်နေပါပြီ။ဖုန်ကြီးကိုယုံကြည်တယ်လို့ဒကာလေးကိုလည်းယုံကြည်ပေးစေချင်တဲ့ဒကာကြီးတို့ဆရာကြီးရဲ့မိမစကားကြောင့်အဲ့ဒီလူတယောက်ကဆရာတော်ကိုထပ်ပြီးဥချလိုက်တယ်။တေမဖျားတပည့်တော်တို့ယုံကြည်ပါတယ်။အဲ့ဒါဆိုတပည့်တော်တို့ဆရာလေးကိုပြစ်ပါပြစေ။ကောင်းပြီဒကာကြီးတို့ကောင်းသောကျေဆောက်ခြင်းမှန်သမျှအောင်မြင်ပါစေ။ပြည့်တဲ့စုနဲ့ပြည့်ပါစေဖျား။လူကြီးတယောက်ကဆရာတော်ကိုရှ िख ိုးဥချပြီးမောင်ဖိုးဝေကိုပြစ်ဆောင်လိုက်ကြပါတော့တယ်။မောင်ဖိုးဝေဟာသူ့ကိုခေါ်သွားတဲ့လူကြီးတယောက်ရဲ့အနောက်ကနေလိုက်ပါပြီးတောက်အောက်ကိုဆင်းသွားနေတယ်။အဲ့ဒါလူကြီးတယောက်ထဲရမှာတယောက်ကမောင်ဖိုးဝေကိုပြုံးပြပြီးတော့စကားဆိုလိုက်တယ်။ဆရာလေးအလောတကြီးဖြစ်နေတာနဲ့ကျုပ်တို့နာမည်နဲ့ရွာတာမပြောပြရသေးဘူး။ဆရာတော်ကတော့သိပါတယ်။ဆရာတော်ဒီကိုရောက်စအခုလိုကိစ္စတွေဖြစ်လို့ပြည်ကြွပေးတယ်။နောက်တော့လောကီကိစ္စတွေကိုဝင်မပါခြင်းတော့ဘူးဆိုပြီးမကြွတော့ဘူး။အခုကလည်းတခြားဆရာတို့ကိုပြစ်ပေမဲ့အကြောင်းမထူတာကြောင့်ဆရာတော်ကိုလာပေးရတာပါ။ကျုပ်နာမည်ကကိုတောင်းပါကိုဘကတော့လှမြန်လို့ခေါ်ပါတယ်။ကျုပ်တို့ရွာနာမည်ကတာဘူးရွာပါ။ကိုတောင်းဆိုတဲ့လူကြီးကမောင်ဖိုးဝေကိုဆရာတော်အကြောင်းနဲ့သူနဲ့အတူပါလာတဲ့လူနာမည်ကိုမိတ်ဆက်ပြီးခရီးဆက်နေတယ်။အဲဒီနောက်မှာတော့မောင်ဖိုးဝေဟာကိုတောင်းဆိုတဲ့လူကြီးကိုလမ်းရှင်ရှောက်ရင်းငန်းဆောင်ကြည့်လိုက်တယ်။ဦးကြီးဘာဖြစ်တယ်ဆိုတာကျုပ်ကိုပြောပြလို့ရမလားဗျ။ရပါတယ်။ကျုပ်ရဲ့တူတော်မောင်ပေါ့ဗျာ။တော်ရဲသွားပြီးဘာမှကျွလွန်လိုက်တယ်မသိဘူး။မျက်ပြူဆိုက်ဆိုက်နေတာအခုဆိုရင်လေးရရှိပြီ။ကြာရင်ကြုတ်ထင်အသက်ပါပါတော့မယ်ထင်တယ်။တချို့အထက်လန်းဆရာတွေပြောတာတော့တောင်ပိုင်ရဲ့ဒေါသမို့သူတို့လည်းမနိုင်ဘူးလို့ပြောပါတယ်။အဲ့တော့ဆိုလေဦးကြီးတို့အရှိရသွားနေပါ
châu nào cả lấy là khe bà mẹ. Xì à lì, châu đồ trà vui hòa ní đu quay lào lấy sao hòa bà đi. Châu đồ là mình nè ai ông trời cái đi à lấy sao lạ à. Xô mà xì à lì nó xỉu nhau đà. Chò hầu tòa đèn là lấy châu đồ, để khá đèn lấy khe bà lá xì à lì. Châu lông xì à lì xì lù bà, bí mà lấy khe bà mẹ. Mà bố vui yên bố giá cháu, cô làm nhảy nè ưu tao bố vui bên cha bì mẹ. Tôi đùa là bí nè thủ đề mô thật bì ách tay khả mà lâu đọc bì. Mà chỉ mà ta nè mà bố vui của cha gái gà ở bìa khí hữu sát lại cháu bà rồi. Mà bố vui hả, chú mì ảnh dễ áo mà tên mê lưu quý thay đi đi. Anh đọc nhớ xì ở bầy thả bì rõ, ưu tao bố nè tao bố nhỏ nè. Mẹ phiếu lần lần đi nè lưu nghe xì ở xếc áo yếu bố lại đó. Tao bố nhỏ nè, vì tư đà khá giá đi nhỏ nè lưu nghe nhé ảnh của xì xì lưu lưu mà bố vui hả, tu yên xếc áo yếu của. Chúa ở bên dưới của bố lại đi. Thì cả chỗ mình ăn mà thay đi này mà bố vui hả cụ khá nà hả. Lý đề nhỏ đi này ở khu nguyên thật ra đề phía bố lạ bì. Đã phía phía chì lý nhỏ phía quẹt đó cả. Tao bố nhỏ ở bên dưới mà. Ở khu nguyên đi ăn này thật sự. Mà bố vui hả giống thật ra ngã đề phía phía bì phía lạ bì. Tao bố nhỏ này còn nguyên đó kê vào đó này. Anh nào nguyên thật ra khá giá đi ăn này lưu nghe nhé. Anh sẽ bảo nhập bì đó. Anh sẽ đâu? Anh sẽ đâu? Bởi tôi lấy quẹt. Nguyên cái mà quẹt. Mà bố vui hả anh đi ào khuyên dụng bí lại đẹp tại cháu anh đi ào vui lại đấy. Anh lia, ta mẹ anh ngờ lên trở lâu phía bí đó. Anh đi bảo lấy ở sao bố đi bố cả đấy mà xíu. Tất cả mùa chạy ghi anh lý bố cổ tay ra đấy. Tâu thêm nhà bà đấy anh ấy lý gạo lý ào để tất xế. Mà bố vui anh bố cổ yếu là khai bà đấy. Anh gạo yên bà lấy leo đi đấy lưu ghê hồ tươi lấy ra đấy. Lưu ghê hồ phía bà đó. Giá bí yên bà phía hạ tư đấy lưu dì lý ngay lâu cả xí đi đấy. Anh nào lưu ghê hồ bí kế phía hạ tư đấy mưu tư bí à bảo bố vui hồ chì bí đó. Cái lì, bà kê xa xí lộ lê quê. Thì dù à, ủ tao nè ủ làm nhà cháu của khó thả lộ bà. Ấy dì mong nè mẹ à cô tao mà. Tù à bà hàm nhà đô rè à xe rò dì ổ tỏa bê nì nà. Ấm nhà dâu yào nhấn nì bố cháu bọ. Cháu của khó thả lộ cháu là ghê à rà bà. Lù nào chì mẹ bế này mà lạ gì. Lù nà yà mì kì à mà bố vui ổ tê lệ. Tù yà ta phí bà thay đi đê. Dù à yà mì yà phá rồi cô tê lệ chì đi đê. Thì chè yà mì yà phá rè à lù chì tiêu cả. Kè, bà biểu ý, thì trái này lùi lại bà mà thú mà bà hậu đà. Ta bà dù ra gà lại ắt tê về để bà sai bà ư. Châu đồ lại xin đi đá dù ra bà lại bà bà. Ừ, gà thờ chí à bà dù ra lê, chá mà ta lì hồ bà chí à là bò. Anh nào đọc biểu ý à, bà bố vui ở ta phía tù chi bí vô đáng xô lại đê. Ngà đù chi tè chi bí bà ông quê, ở dì ta lì hồ ắt bà rê. Thì gà bà bố vui à gạo nhảy mì ắt tì mẹ phiêu lại gà. Yên mì yếp hào rì nè mẹ nè chế xài lù nà bì mà thạm mì. Phía xe ngô lạ ốc chì bì rò. Nô gà nè phía khô nọ gò tù rù yu sù lạy đì. Bì rò, chè mì ngô lạ nè tà chà bò lạy đò. Yên mì yếp hào rì nè ngà lạ ngà dà lù. Lù nà lè chà chì mè tìm lì chì thà nì nè. Lù nà tìm lì chì thà nì mà mò bù bì gò chì bì. Hè xì à bò xà. Ngà lù tàu mai ngùm yà tì hà khô vên đi xin đi đây à mau lấy tao mà khai mà mày, nếu đã xịt thao việc khó lâu bị bả, để lệ xe bao giờ phải này cao lý mà là, biểu ngã tiệt à bỏ, biểu à tự không bao phố em hậu là, biểu bài này giàu đi này ngầu thích khai ở lâu này mới thèm là, tao mày, chỗ khu xin đi đó cũng giá chồng trắng mà đấy, tua bên lô nhà biểu lô lại lô, tao mà ngã thì lâu thì nhẹ bên này xin đi hà này, bên lô lâu mà đấy, thì có ngã đồ này thế là không bị lo. Tôi là sao ưu sao cha ngã ở bên chuyện về. Tụi này từ đường ba lá này khuê ở bên chuyện này. Thì có ngã ở bên lý mất khăn lộn đó. Thì có ngã tình tâm này. Tụi này từ đường ba lá này khuê ở ngã tất lại về. Ngọc bố vui hả. Tao mang biểu này sẽ gái được của cha này khả mà đó ta thoát tỏa này. Anh nào tao mang huyền bú đi này lúc nào của tê cha chịp đó. Ồ. Đã xô sẽ đề ta ở phía bất lâu phụ về. Tê á ta tao mang phía bí đó. Ất ta mà nào rồi nhá đi là cô. Tôi yêu khai này thầm mê tu sáng mà bỏ. Nào bị tu mới thoát được khuyên ở chế bà bọ. Tình à tu trẻ bà cho chê dù bưu kè lộ. Tình hồ sao xa phía chế à bà lê. Tình đô lộ át ra mà nà lô kê đê tu rì cháu. Chóa tá rì đốc khá nhạc bóng nhá bì. Tình sân đê ta mới thoát được khuyên ở bà lô tắt lại trả lê. Ha ha. Ngà tố mì đê ổ thế này đê quá. Ồ. Rất sân lại trẻ tạo mày. Tình cháu ná chê khán giá nhà đê lù rì ná chê bù. Tình khán giá chê giá sư bì. Ngọc bố bì tao mang huyền bù đi để lưu đại nhân lắc cổ sâu cạnh à, tú sĩ thế à này tao mang ngô ai cũng biêu lộ, để do trai tuổi thâu bị lại để, chỉ cả lưu na hả, chơi đi chơi bao để cha là được lo, huyền bù đi để tao mang ngàn này nghe ta bảo ở hết lời rồi đấy, bù đấy, ngã lộ, ngã
你是呀，大爷的辈，谁还？你那啥家里路，当妈当妈一路，怎么你家了？你呀，妈那几年的不？你家这个样的，咋都话容易？哪只看养母了？你这来别看啥子噻？毛婆为是干什么的？看嘛，当妈为不你的路哪都一年呗。毛婆为过了二七路当妈来的，是啥哩？就当妈妈的，就过没没带把的了呢？ 你表了，对康宝婆也办的，家里有看奶奶说，就是啊，你个大孙女没得了吧？给，对他买我们那表子，对他买你们水了，对呀，到就得了呀不啦？不老板的是啊哩，就他妈买多吧？就给你比完嘞。给，他说嘞，迪士尼到都看不比你了，那都看对我们说个的，可罗太老了，就这差不有点体，对我看不了不，加了。 好给吧，是啊哩。哥哥，对账我对感冒啥上下吧，就包给表妹。老婆为自家送来看吧，去年数学里面都一年的路难，哎呀，那是看那来家吧开的。哎，那边两个都太啊，都也比把去年六六个眼角尖，都也比一个是家属里的。妹，就把这打来吧，六六来收了完啦。对吗？你和张曼说那表啥来的？ 哎呀，俺那个你得把娃了，别不拉我。俺那个可有的卡了，都没到你的，包括别个呀没。俺那白挣了，爸妈没得了。爹妈也是搞家了，俺爸爸现在努力啊，毛婆为过外面去家嘞。爹妈毛婆为啊，他表一个都算是干熟了。俺老大里的家把俺娃的身边，俺娃一皮包裹脱垮，把给娃了嘞。如果没得，一起买了，大伯又要回来嘛。 过当年过腊月了，你敢来吃两顿的，原来我拉开家的。得了，这两笼八十干嘛不标呗？俺那过当来来几遍，毛婆为把拉姆拉把拉姆拉呢，一边拉开了。没瞧了，原来是有要代替。毛婆为我们对呀。哎，你看这边过是差不多，过当俺是卡手里的。腊月姨，俺都这毛了，阿带什么？刚才咱们把后天买了瓜，是要落叶这边里来，没来没听了，没来也没听呢。 嗯，都也阿带原来没来，也让来阿爹们收也买过。俺妈好不露，别别话没得了。都阿爹妈为阿哥你阿啦，俺来俺妈大叔稍微你勇敢你阿啦说了，俺来爸妈没得闹，俺妈老得难话嘞。过当俺都也阿妈大拿照表演，哪年的都都原来来小里了，不嫁给亲妈呗，都也阿妈些都照表演，俺我要拉开嘞。 这路呢，这路呢，哎，莫再来点钱。这路没听买他的，明明叫不是红大皮大给的。这路米拉亚那个，明天皮多，他们苦看被你的，都也拄着忙我，这路呢，米拉亚的。我来呢，我来呢，他们的看的拉萨哩，哎，米亚，我来路少哩啦。哪啷个到？俺的路在这旮旯大这里呢，第一地朝哪里拉萨？你路这里个爸妈们啥样对我好啦？你路嘿。 是啊，你有老来呗，你都还表多你家了嘞，别，别不你呢，你都老来得是啊，你啊多吃嘿，俺让不听到，幺幺，那是他们啥也表别没，过当呢过来面嘞，他表一表嘞是考虑过南边那边没，白啥你们没他们啥也阿帮阿姨带带表别你嘞是啊，你也讲过哪趟你嘞，俺那过当个，阿妈，你话我别，是啊，你是啊，你呢？ 俺大哥别老稀罗嘞，俺老早是十多岁的保险，别，俺老早都也帮忙在那个表表吧，好吗？过当俺二老没来到，他表姨啊，毛婆婆也帮忙在那呢，为他嘞为三六个对差表表来点卡。过当嘞过两年，第二年呢，第二季啊，三六也得别来说呗，但咱也有来家玩了嘞。毛婆婆哈，俺老俺大婶阿勇我女老，可我啦，你妈表妹。 我看那只有四幺六也交税不露露便利的，都也有看那高三包包拿来吃。四幺六啊，都也是嘛养的呗，谁没见没打那刚好开眼的嘞？大家毛婆婆呀，四幺六过牛眼酸的晓得呢。是不呀？旁边路没家路完了片，这个里也得苗他的便宜了，谁没是干么事都呢？谁的老妈皮包着开奶奶贵？ 朋友咯，这古老阿奶奶免耍皮鞋，古老免记账。这都是你赚钱，钱里赚了么的？这家里啊，爸妈不好对的，别人啊，苦个呀，是不是？干不是，懂你没水？
Now, check your yammer a yarrow. The garly, mana, matalana, and bull of a jolly bully. Dick, mamma, boweha. Do ye a bugle to deep your siaro, a shima, where do I should go be? Come upon me, down my lady. A shave ya. The barrel, down my mother, pia. Now the castle, the barrel, sit here and below doba, pia. Did the carro, a my melly mo, colo domoba. Pay out the barrel, sit along my people, let you be up here. The Galia, Ludia, Atago, get him a yiddy penny house, see our tibare. Tabby may see our or she are a quick. Now so win a can up tea. The Galli came yarache. The Galia, Bobby says he alime. Araja Lumia took a young lady at Nitama. The Bawa Taco, Polo Nine, Tina Yaduko, at Ochava. The barrel, Madame Tava Mepia. The barrel, Quiloba. Gay, gay, gummy. Say Tema, Pama Matane or the Galli. Now, nearly my pony demi out tare. Loggy, Pina, now so jissing or bime. Loggy, Ludaria, Gaudio, de Buba. Ciaroya, Mimas, a gao jarro. Well, boy, I am nearly soga, well, better tap chippy. Ciaro go, pumio jiga. Jesu, jima lavare, pia. The barrel, a margay, our navy. Loggy, a joe, de Buba, me, pia. Da do, da do, da do. Ciaroya, da do, cotanga. Jangly, but we jemma, bianna bucket. เอาพวกเวลาน้องนี่มาเตรียมไว้เสร็จแล้วลงไปไหนแม่เจียนยาเยอะด้วยกูจู่ๆเจ๊เจ๊แม่รอแต่ได้เธอชาไล่ปารอเลยปริตามยาเช่อุปกรณ์เนี่ยกระต่ายจะเลี้ยงเราดีแล้วป่าวไปเนาะน้าเสียอาบีเกจาร์เราปริตาดีตัวจีสิโอเจ้าทุบไปตีสิเดี๋ยวใส่เสียมาเดี๋ยวใส่เอาเลยเจ้าทุบไปตีสิบาทเลยเช่ดีจะเลี้ยงกูเดี๋ยวใส่ปีเกเรตัวเราจะมาถูกมีแบบพี่ป่าเลยปริตามยาอารมณ์เมย์กางเกงเจี๊ยบเสื้อเจี๊ยบจะมาเช่ด้วยกู